အားလုံးပဲမင်္ဂလာပါအရင်လက်ချမှာတော့ဒါလူပင်ရဲ့သဘောတရားကိုပြောခဲ့ပြီးသွားပြီလူပင်ဆိုတာဒီတူညီတဲ့အလုပ်ကိုထက်ခါထက်ခါလုပ်တယ်ပေါင်းတယ်ဆိုရင်ပေါင်းတဲ့အလုပ်ကိုထက်ခါထက်ခါလုပ်တယ်မြောက်တယ်ဆိုရင်မြောက်တဲ့အလုပ်ကိုထက်ခါထက်ခါလုပ်တယ်အောက်ပုတ်ထုတ်တယ်ဆိုရင်အောက်ပုတ်ထုတ်တယ်ဆိုတဲ့အလုပ်ကိုထက်ခါထက်ခါလုပ်တယ်စကားတစ်ခုကိုထက်ခါထက်ခါပြောတယ်ဆိုရင်လည်းဒါလူပင်ပတ်တာပဲအဲ့တော့လူပင်ဆိုတဲ့သဘောတရားဒီတူညီတဲ့အလုပ်ကိုထက်ခါထက်ခါလုပ်တာကိုလူပင်ပတ်တယ်လို့ခေါ်ပါတယ်เนาะအဲ့တော့အဲ့လူပင်မှာဆိုလို့ရှိရင်တော့ဂျာဗာမှာရေးလို့ရတဲ့လူပင်၄မျိုးပေါ့เนาะ၄မျိုးရှိတယ်ပေါ့collection framework ပါထပ်ပေါင်းမယ်ဆိုရင်တော့၅မျိုးဖြစ်သွားမှာပေါ့လေเนาะထားပါအဲ့ဒီကနေပြီးတော့မှအခုအရင်ဆုံးတော့၃မျိုးရဲ့အကြောင်းကိုအရင်ပြောပါမယ်အဲ့ဒါတွေကတော့ for looping ရဲ့ while looping ရဲ့ do while looping ရဲ့ပေါ့အဲ့ဒီထဲက for looping ရဲ့အကြောင်းကိုတော့အရင်လက်ချမှာတော့ကတော်တော်လေးပြောခဲ့ပြီးသွားပြီ for looping နဲ့ပတ်သက်ပြီးတဲ့အခါကျတော့လေexercise လေးတွေပေါ့เนาะအနည်းငယ်လုပ်ခဲ့ပြီးသွားပြီအဲ့တော့ဒီကနေ့တော့ for looping ရဲ့ while looping ရဲ့ do while looping ရဲ့ဒီ၃ခုကဘာကွာတယ်လဲเนาะအဲ့ဒါလေးကိုအရင်ကြည့်ကြည့်အောင်အဲ့တော့ for looping မှာဆိုလို့ရှိရင်အပိုင်း၃ပိုင်းပါပါတယ် for looping မှာဆိုလို့ရှိရင်ပထမတစ်ပိုင်းဒီ initialization ဒုတိယတစ်ပိုင်းဒီ condition တတိယတစ်ပိုင်းဒီ update เนาะအဲ့တော့အပိုင်း၃ပိုင်းပါပါတယ်ပြီးတဲ့အခါကျတော့မှ for looping ရဲ့တွင်ခွန်းစလာမယ် for looping ရဲ့တွင်ခွန်းအပိတ်လာမယ်အတွင်းထဲကလှုပ်တဲ့ကောင်ကိုကျတော့ for looping ရဲ့ body လို့ခေါ်ပါတယ်အဲ့ဒီမှာတခုပြောစရာရှိတာက if ပေါ့เนาะအဲ့တော့ if မှာဆိုလို့ရှိရင်လဲသူမှန်ရင်လှုပ်ချင်တဲ့ကောင်ဒီတစ်ကြောင်းတည်းပေါ့เนาะတစ်ကြောင်းတည်းဆိုလို့ရှိရင်တွင်ခွန်းခတ်လဲရတယ်မခတ်လဲရတယ်တကြောင်ထက်ပို့ခဲ့ရင်တော့ဒါတွင်ကုန်းကခက်ကိုခတ်ပေးရမယ်ပေါ့အဲ့ဒီလိုပဲ following မှာဆိုလို့ရှိရင်လည်း following ရဲ့အတွင်းမှာ body ပေါ့ body ဆိုတဲ့ဥစ္စာလေးဒီစာကြောင်းလေးတစ်ကြောင်းနဲ့ရှိမယ်လှုပ်ချင်တဲ့အလုပ်ဒီတစ်ခုတည်းရှိမယ်ဆိုရင်တွင်ကုန်းခတ်လဲရတယ်မခတ်လဲရတယ်เนาะဒါပေမဲ့လို့ body မှာလှုပ်ချင်တဲ့ဟာဒီတစ်ခုတည်းပို့ခဲ့တယ်ဆိုရင်တော့တွင်ကုန်းကခတ်ကိုခတ်ပေးရမယ်အဲ့တော့တွင်ကုန်းရေးတဲ့အလေးချင်းမရှိဘူးဆိုရင်နောက်ပိုင်းမှာမေ့သွားတတ်တယ်မေ့သွားတတ်တာဖြစ်တဲ့အတွက်တွင်ကုန်းလေးကိုတော့ထည့်ရေးတာကိုအားပေးပါတယ်နော်ကြည့်ရတာလည်းရှင်းပါတယ်နော်အဲ့တော့တွင်ကုန်းလေးထည့်ရေးတဲ့ဟာလေ့ကျင့်လေးကိုအားပေးပါတယ်အဲ့တော့ following ကိုရေးတော့မယ်ဆိုလို့ရှိရင်တော့ initialization ပါမယ် condition ပါမယ် update ပါမယ်အတွင်းထဲကလှုပ်တဲ့ကောင်ကို body လို့ခေါ်တယ်အဲ့ဒီမှာပြောခဲ့တာက initialization ဆိုတာမြန်မာလိုဘာနဲ့တူလဲဆိုတော့ဘယ်အစမှာလဲ condition ဆိုတာဒီပြောခဲ့တယ်ဘယ်အထိလုံးမှာလဲ update ဆိုတာပြောခဲ့တယ်တစ်ချိန်ပြီးတိုင်းဘာလုံးမှာလဲအဲ့တော့ဘယ်ကစမှာလဲဘယ်အထိလုံးမှာလဲတစ်ချိန်ပြီးတိုင်းဘာလုံးမှာလဲဒါလေးပြောခဲ့တယ်ကဲအခုအဲ့တော့ပု္ပ္ပစာလေးတစ်ပုဒ်ရေးကြည့်မယ်အဲ့တော့ပု္ပ္ပစာလေးတစ်ပုဒ်က user စီကနေခဏတစ်လုံးကိုတောင်းလိုက်မယ်အဲ့ခဏကို n နဲ့ကိုဖမ်းလိုက်မယ်ဆိုကြပါစို့အဲ့ခဏရဲ့တန်ဖိုးဒီ2ဆိုရင်2အလီထုတ်ပြခြင်းတာအဲ့ဒီခဏရဲ့တန်ဖိုးဒီ3ဆို3လီထုတ်ပြခြင်းတယ်အဲ့ဒီခဏရဲ့တန်ဖိုးဒီ5ဆိုရင်5လီထုတ်ပြခြင်းတယ်အဲ့ခဏတန်ဖိုးဒီ10ဆိုရင်10အလီထုတ်ပြခြင်းတယ်ဒီလိုလုပ်ချင်တာပေါ့နော်အဲ့တော့အခုတော့ဆိုကြပါစို့ n တန်ဖိုးဒီ2ဆိုရင်2အလီထုတ်ပြမယ်ဆိုဘယ်လိုလေးထုတ်ပြခြင်းတာလဲဆိုတော့2အမြောက်1 equal to 2နှစ်တလီ2ပေါ့လေပြီးလို့ရှင်2နှစ်လီ4ပြီးလို့ရှင်ဘာလာမလဲဆိုတော့2 3လီ6အဲ့ဒီကနေပြီးတော့မှဘလောက်လီထိထုတ်ပြချင်တာလဲဆိုတော့22လီเนาะ22လီ24ဒီထိထုတ်ပြချင်ပါတယ်ဒီလိုလေးလုပ်ချင်တယ်ပေါ့เนาะအဲ့တော့ဒီလိုလေးလုပ်ချင်တယ်ဆိုတော့ဒီမှာကြည့်လိုက်လို့ရှင်ဘာလုပ်လဲဆိုတော့မြောက်တယ်ထုတ်တယ်2နဲ့1နဲ့မြောက်တယ်ထုတ်တယ်2နဲ့2နဲ့မြောက်တယ်ထုတ်တယ်2နဲ့3နဲ့မြောက်တယ်ထုတ်တယ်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 ဆိုတဲ့အလုပ်ကိုထက်ခါလုပ်နေတာအဲ့တော့တူညီတဲ့အလုပ်ကိုထက်ခါလုပ်ရင်ဘာလုပ်ပေးမလဲလူပင်ပတ်ပေးမယ်အဲ့တော့လူပင်ပတ်ပေးမယ်ဆိုတော့ဒီကောင်လေးကိုကြည့်လိုက်တော့ဒီရှေ့က2ဆိုတာဒီ user ရေးထည့်တဲ့ကဏ္ဍ user ရေးထည့်တဲ့ကဏ္ဍက2ဆိုရင်2လို့ပေါ်မယ် user ရေးထည့်တဲ့ကဏ္ဍက5ဆိုရင်5လို့ပေါ်မယ် user ရေးထည့်တဲ့ကဏ္ဍက7ဆိုရင်7လို့ပေါ်မယ်အဲ့တော့ဒီနေရာဒီ user ရေးထည့်တဲ့ကဏ္ဍဆိုတဲ့အတွက် n အဲ့တော့ဘယ်နှလီကနေစထုတ်မှာလဲတလီကနေစထုတ်မယ်ဘယ်နှလီထိတော့12လီထိအဲ့တော့တလီကနေ12လီထိဘယ်ကစတစ်ကစဘယ်ထိသွား12ထိသွား12ထိသွားဆိုတော့သူ့ရဲ့ရှေ့ပိုင်းကိုပြန်ကြည့်လိုက်တော့သူ့ထက်ဘာဖြစ်နေတော့ငယ်ပြီးတော့ညီးနေတယ်ဟုတ်တယ်မလား1တို့2တို့ကသူ့ထက်ငယ်တယ်12ထိရောက်တဲ့ထိလုံးမယ်ဆိုတော့ညီတဲ့အထိပေါ့အဲ့တော့သူ့ထက်ငယ်ပြီးညီတဲ့အထိအဲ့တော့ဘယ်ကစမလဲတစ်ကစမယ်ဘယ်ထိလုံးမှာလဲ12ထက်ငယ်ပြီးညီတဲ့အထိ1ပြီးရင်ဘာလာမလဲ2ပြီးရင်ဘာလာမလဲ3ပြီးရင်ဘာလာမလဲ4ဒီချိန်ပြီးတိုင်းဘာလုံးမှာလဲ1တိုးမယ်အဲ့တော့ဒီကောင်လေးကို for looping လေးနဲ့ရေးကြည့်မယ်ဆိုလို့ရှိရင် for ဟုတ်တယ်နော်အဲ့တော့ဆိုကြပါစို့ integer နဲ့ရေးလိုက်ရပါတယ်ကောင်းတာကတော့ byte နဲ့ရေးလိုက်လဲရတယ်ဘာလို့လဲဆိုတော့သူ့ရဲ့ခဏတန်ဖိုးဒီ12ထိပဲဆိုတော့ခဏသေးလေးပဲလीနော်အဲ့တော့ byte နဲ့ရေးလို့ရပါတယ်အဲ့တော့ byte ဆိုကြပါစို့ i equal to ဘယ်ကစတစ်ကစဘယ်ထိသွားမှာတော့12ထိဆိုတော့ i less than or equal 12ဟုတ်တယ်နော်1ပြီးရင်1လီပြီးရင်ဘယ်နှလီလာမှာ2လီ2လီပြီးရင်ဘယ်နှလီလာမှာ3လီဒီချိန်ပြီးတိုင်းဘာတိုးမှာ1တိုးမှာအဲ့တော့ i plus ဟုတ်ပြီအဲ့တော့ for looping ရဲ့တွင်ခွန်းစလာမယ် for looping ရဲ့တွင်ခွန်းပိတ်လာမယ်အဲ့တော့ထုတ်ပြီးရင်အောက်တစ်ချောင်းဆင်းကျင်တာကိုတလီထုတ်ပြီးရင်အောက်တစ်ချောင်းဆင်း2လီထုတ်ပြီးရင်အောက်တစ်ချောင်းဆင်းကျင်တော့ system dot out of print ln ပထမအဆုံးဘယ်သူတန်ဖိုးလေးပေါ်ကျင်တာလဲ n တန်ဖိုးလေးပေါ်ကျင်တာ n ပြီးတော့ဘာလက္ခဏာပေါ်ကျင်တာ
အမြောက်လက္ခဏာပေါ်ကျင်တာအမြောက်လက္ခဏာဒီဓာတ်ရိုက်ပေါ်ကျင်တာဖြစ်တဲ့အတွက်တပည့်ကုတ်ထဲရေးအဲ့တော့ဆက်ပေါ်ကျင်တာဆိုတော့ plus ဓာတ်ရိုက်ပေါ်ကျင်တာဖြစ်တဲ့အတွက်တပည့်ကုတ်ထဲရေးဆိုတော့တပည့်ကုတ်ထဲမှာအမြောက်ကြီးနဲ့ခဏန်းကြီးနဲ့ကက်ရက်ပေါ်ရင်မလှဘူးအဲ့တော့ရှေ့မှာ space လေးချနောက်မှာ space လေးချเนาะအဲ့တော့အမြောက်အဲ့တော့ဒီမှာဘာပေါ်လဲဆိုတော့နှစ်အမြောက်ဘယ်ကနေဘယ်ထိတော့1ကနေ12ထိပေါ်ခြင်းတယ်အဲ့ဒီ1ကနေ12ထိကိုဘာနဲ့ညွှန်းထားလဲ i နဲ့ညွှန်းထားတယ်အဲ့တော့ဒီနေရာမှာဘာလာမလဲ i ပြီးလို့ရှိရင် equal ဆိုတဲ့လက္ခဏာလေးပေါ်ခြင်းတယ်ဒါရိုက်ပေါ်ခြင်းတော့တပည့်ကုတ်ထဲမှာရေးဆိုတော့အဲ့တော့တပည့်ကုတ်ထဲမှာကခုနကလိုပဲ space လေးချပြီးရေးပါကက်ရက်ကြီးဆိုမလှဘူးเนาะအဲ့တော့ shape space now space အပေါင်းနောက်ကဘယ်သူနဲ့မြောက်လို့ရတဲ့ဖြေတော့ n နဲ့ i နဲ့ဟုတ်တယ်မလား n က2 i က1ဆို2တလီ2 n က2 i က2ဆိုရင်2တလီ4ဆိုတော့ n နဲ့ i နဲ့မြောက်လို့ရတဲ့ဖြေဆိုတော့ n into i ဒီလိုပုံစံမျိုးအလုပ်လုပ်သွားပါတယ်ကဲဟုတ်ပြီအဲ့ဒါလေးကို trace လိုက်ပြမယ်เนาะအဲ့တော့ trace လိုက်ပြတာလေးကိုတေချာလိုက်ကြည့်ပါအဲ့ဒါမှသာလျှင်နောက်က while looping do while looping ဘယ်လိုလုပ်လဲဆိုတာသဘောပေါက်သွားလိမ့်မယ်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်တဲ့ for looping မှာဆိုအပိုင်း3ပိုင်းပါပါတယ်တဲ့ initialization ရဲ့ condition ရဲ့ update ရဲ့ပေါ့เนาะအဲ့တော့ for looping မှာဆိုအပိုင်း3ပိုင်းပါတယ် initialization ရဲ့ condition ရဲ့ update ရဲ့เนาะအဲ့တော့အဲ့ဒီ3ခုကဘယ်လိုလုပ်လဲဆိုတော့ for looping နဲ့ကိုပထမဦးဆုံးချိန်ဝင်လာရင် initialization လုပ်တယ်ဒါလေးကိုသေချာလိုက်နားထောင်ပါเนาะ for looping နဲ့ကိုပထမဦးဆုံးချိန်ဝင်လာရင် initialization လုပ်မယ်ပထမဦးဆုံးချိန်ဝင်လာရင် initialization လုပ်မယ် initialization လုပ်ပြီးသွားပြီဆိုရင်ဘာလုပ်မှလဲဆိုတော့ condition စစ်ပါမယ် initialization လုပ်ပြီးသွားရင် condition စစ်တယ် condition စစ်လို့မှားတယ်ဆိုရင်ဘာမှမလုပ်တော့ဘူးမှန်တယ်ဆိုရင် body ကိုသွားလုပ် body ကိုလုံးလို့ပြီးသွားပြီเนาะပြီးသွားပြီဆိုတော့ရင်နဲ့ तू ကဘယ်ကိုပြန်သွားလဲဆိုတော့ update ကိုပြန်သွားပါတယ်เนาะအဲ့တော့ပြီးသွားပြီဆိုတာနဲ့ update ကိုပြန်သွားပြီဆိုတာနဲ့ update လို့ condition စစ်မှန်ရင် body ကိုလုပ်ပြီးလို့ရှိရင်အပေါ်ပြန်တဲ့ update လို့ condition စစ်မှန်ရင် body ကိုလုပ်အပေါ်ပြန်တဲ့ update လို့ condition စစ်မှန်ရင် body ကိုလုပ်အပေါ်ပြန်တဲ့ update လို့ condition စစ်မှန်ရင် body ကိုလုပ်အပေါ်ပြန်တဲ့ update လို့ condition စစ်မှန်ရင် body ကိုလုပ်ဒီလိုနဲ့လုပ်သွားတာနောက်ဆုံး condition မှားတဲ့အချိန်မှာ looping ထဲကနေထွက်သွားပါတယ်တစ်ခေါက်ပြန်ပြောပြပါမယ် for looping ထဲကိုပထမဆုံးချိန်ဝင်လာရင် initialization လုပ်ပါတယ် initialization လုပ်ပြီးပြီဆိုတာနဲ့ condition စစ်ပါတယ် condition စစ်လို့မှန်တယ်ဆိုရင် body ကိုလုပ်ပါတယ် body ပြီးသွားပြီဆိုတာနဲ့အပေါ်ပြန်တက်တာနဲ့ update လုပ် condition စစ်မှန်ရင် body ကိုလုပ်အပေါ်ပြန်တက် update လုပ် condition စစ်မှန်ရင် body ကိုလုပ်အပေါ်ပြန်တက် update လုပ် condition စစ်မှန်ရင် body ကိုလုပ်အပေါ်ပြန်တက် update လုပ် condition စစ်မှန်ရင် body ကိုလုပ်နောက်ဆုံး condition မှားတဲ့အချိန်ကျတော့မှ looping ထဲကနေထွက်သွားပါတယ်နောက်တစ်ချိန်ပြန်ပြောပြပါမယ်အဲ့တော့ for looping ကိုပထမဆုံးချိန်ဝင်လာရင် initialization လုပ်မယ် initialization လုပ်ပြီးသွားရင် condition စစ်မယ်မှန်တယ်ဆိုရင် body ကိုလုပ်မယ်ပြီးရင် body ကိုလုပ်ပြီးတာနဲ့အပေါ်ပြန်တက်တဲ့ update လုပ်တဲ့ condition စစ်တဲ့မှန်ရင် body ကိုလုပ်မယ်ပေါ်ပြန်တက်တဲ့ update လုပ်တဲ့ condition စစ်တဲ့မှန်ရင် body ကိုလုပ်တယ်အပေါ်ပြန်တက်တဲ့ update လုပ်တဲ့ condition စစ်တဲ့မှန်ရင် body ကိုလုပ်တယ်ဟုတ်လားနောက်ဆုံး condition ကြီးမှားသွားတဲ့အချိန်မှာ looping တွေကထွက်သွားတယ်အဲ့တော့ initialization ဒီဘယ်နှချိန်လုပ်တယ်လဲလို့ပြောရင် initializationဒီ for looping ကိုပထမဆုံးဝင်လာတဲ့ချိန်ဆို initialization လုပ်တယ်လုပ်ပြီးပြီဆိုတာနဲ့ condition စစ်မယ်မှန်ရင် body ကိုလုပ်မယ်နောက်တစ်ချိန်နေကြအပေါ်ပြန်တက် update လုပ် condition စစ်မှန်ရင် body ကိုလုပ်အပေါ်ပြန်တက် update လုပ် condition စစ်မှန်ရင် body ကိုလုပ်အပေါ်ပြန်တက် update လုပ် condition စစ်မှန်ရင် body ကိုလုပ်ဆိုတော့ initialization ဒီတစ်ချိန်ပဲအလုပ်လုပ်ပါတယ်အဲ့တော့မှတ်မိအောင်တစ်ခေါက်ပြန်ပြောမယ်ဆိုရင် for looping ကိုဝင်လာတာနဲ့ initialization လုပ်မယ်ပြီးတာနဲ့ condition စစ်ပါမယ်မှန်တယ်ဆိုလို့ရှိရင် body ကိုလုပ်ပါမယ်မှားတယ်ဆိုရင်တော့မလုပ်တော့ဘူးပေါ့နော်မှန်တယ်ဆိုလို့ရှိရင် body ကိုလုပ်မယ်ပြီးလို့ရှိရင် body ပြီးပြီဆိုတာနဲ့ပေါ်ပြန်တက်တယ် update လုပ်တဲ့ condition စစ်တဲ့မှန်ရင် body ကိုလုပ်တယ်အပေါ်ပြန်တက်တယ် update လုပ်တဲ့ condition စစ်တဲ့မှန်ရင် body ကိုလုပ်တယ်အပေါ်ပြန်တက်တယ် update လုပ်တဲ့ condition စစ်တဲ့မှန်ရင် body ကိုလုပ်တယ်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင် follow ပြင်ရဲ့အလုပ်လုပ်ပုံလေးသဘောပေါက်လောက်ပြီအဲ့ဒါဆိုလို့ရှိရင်အဲ့ဒီကောင်လေးကို trace လိုက်ကြည့်အောင်အဲ့တော့ trace လိုက်ကြည့်မယ်ဆိုတော့ကဲဟုတ်ပြီ follow pin ကိုပထမဆုံးချိန်ဝင်လာပြီ follow pin ကိုပထမဆုံးချိန်ဝင်လာတော့ initialization လုပ်မယ်ဆိုတော့ i နဲ့ကိုဘယ်လောက်ထည့်လိုက်လဲ1ထည့်လိုက်တယ်ဆိုကြပါစို့နော် user ရိုက်ထည့်လိုက်တဲ့ခဏလေးဒီ2လို့ယူဆကြည့်မယ်2လို့အဲ့ဒါဆိုလို့ရှိရင် enter both ဒီ2ပေါ့နော်အဲ့တော့ follow pin ကိုပထမဆုံးချိန်ဝင်လာရင် initialization လုပ်မယ်လို့ပြောတဲ့အတွက်ကြောင့်မလို့ i နဲ့ကို1ထည့်လိုက်တယ်ပြီးလို့ရှိရင် condition စစ်မယ်လို့ပြောတော့ enter both ဒီဘယ်လောက်တော့1ဒီစနစ်ထက်ငယ်သလားငယ်တာပေါ့မှန်လားမှန်တယ်မှန်ရင်ပါလို့ body ကိုလုပ်အဲ့တော့ body ကိုလုပ်ဆိုတော့ဒီမှာ n ဆိုတော့ user ရိုက်ထည့်တဲ့ခဏဆိုတော့2ပြီးလို့ရှိရင်အမြောက်လေးကိုဆက်ထားတော့ဒီမှာအမြောက်လေးလာပေါ်မယ်2 into ပြီးလို့ရှိရင် i ဆိုတဲ့အခါကျ i တန်ဖို့ဒီ1ပြီးရင် equal လေးကိုဆက်ထားတော့ဒီမှာဘာလာပေါ်မလဲ equal ပြီးတော့ n နဲ့ i နဲ့မြောက်လို့ရတဲ့တန်ဖို့ဆိုတော့2တလီနှစ်ဒီလိုဖြစ်သွားမယ်အဲ့ဒါပြီးတဲ့အခါကျတော့တွန်ဝန်းပိတ်တွေတော့ဟာဒါဆိုပြီးသွားပြီဆိုဘာပြန်လို့ update လုပ်လိုက်တော့ i ကိုဘာတိုးလိုက်တော့တစ်တိုး
တစ်တိုးလိုက်တော့ item ဘိုးဒီဘယ်လောက်ဖြစ်မလဲ2အဲ့တော့ condition 6ဆိုတော့ဒီနေရာမှာဘယ်လောက်ဖြစ်သွားပြီလဲ2ဖြစ်သွားပြီအဲ့တော့2ဒီစနစ်ထက်ငယ်သလားငယ်တယ်မှန်တယ်မှန်ရင် body ကိုလှုပ်ဆိုတော့ item ဘိုးဆိုတော့2ဟုတ်လား2 into ပြီးလို့ရှိရင် item ဘိုးဆိုတော့ယခုလက်ရှိ item ဘိုးက2ဆိုတော့2 into 2 equal to 4ပြီးတော့ကျတော့ပြီးသွားပြီ body လှုပ်လို့ပြီးသွားပြီဆိုတော့အပေါ်ကိုပြန်တက်တော့ item တစ်တိုးတော့ item ဘိုးဒီ3အဲ့တော့ဒီနေရာမှာ condition 6ဆိုတော့ဘာဖြစ်သွားပြီလဲ3ဒီစနစ်ထက်ငယ်သလားဖြစ်သွားပြီအဲ့တော့3ဒီစနစ်ထက်ငယ်သလားငယ်ပါတယ်မှန်တယ်မှန်တော့ body ကိုလှုပ်ဆိုတော့ item ဘိုး user ရဲ့ထည့်တဲ့ကဏ္ဍ2အမြောက်ဟုတ်တယ်နော်ပြီးရင် item ဘိုးယခုလက်ရှိ item ဘိုးဒီ3ပြီးလို့ရှိရင် equal လေးဆက်ထားတော့ equal ပြီးလို့ရှိရင် n နဲ့ i နဲ့မြောက်လို့ရတဲ့ဖြေဆိုတော့6ပြီးသွားပြီဆိုတော့အပေါ်ပြန်တက်တာနဲ့ဘာလုပ်မှာလဲ update လုပ်တော့ i ကိုတစ်တိုးဆိုတော့ item ဘိုးဒီ4အဲ့တော့ condition 6တဲ့ခါကျတော့4ဒီစနစ်ထက်ငယ်သလား4ဒီစနစ်ထက်ငယ်တယ်မှန်တယ်မှန်ရင်ဘာကိုလုပ်တော့ body ကိုလုပ်ဆိုတော့ item ဘိုးဒီ2 into ပြီးတော့ယခုလက်ရှိ item ဘိုးဆိုတော့ယခုလက်ရှိ item ဘိုးက4ဆိုတော့2 4 လီရှစ်ပြီးလို့ရှင်တုံငုံပိတ်တွေ့တဲ့အပေါ်ပြန်တက်တဲ့ update လုပ်မယ် update လုပ်လိုက်တော့ item ဘိုးတစ်တိုးဆိုတော့5အဲ့တော့ condition 6တော့5ဒီစနစ်ထက်ငယ်သလားငယ်ပါတယ်မှန်တယ်မှန်တော့ body ကိုလှုပ်ဆိုတော့2 into 5 equal to ဟုတ်တယ်နော်10ဟုတ်ပြီအဲ့ဒါပြီးတော့အပေါ်ပြန်တက် update လုပ်ဆိုတော့ i တစ်တိုးတော့6အဲ့တော့ဒီမှာစစ်မှာ condition 6လိုက်တော့6ဒီစနစ်ထက်ငယ်သလားငယ်တယ်မှန်လားမှန်တယ်မှန်တော့ body ကိုလှုပ်ဆိုတော့ item ဘိုးဒီ2 into 6 equal to 12ဟုတ်တယ်နော်ပြီးတော့ပေါ်ပြန်တဲ့ update လို့ဆိုတော့ i တစ်တိုးတော့ item ဘိုးဒီ7အဲ့တော့ condition 6ဆိုတော့7ဒီတွဲထက်ငယ်လားငယ်တယ်မှန်တယ်မှန်တော့ဟုတ်လားလုံးမယ်ဆိုတော့2 into ဟုတ်လားယခုလက်ရှိ item ဘိုးဆိုတော့7ပြီးတော့ equal ကိုစစ်ထားတော့ equal ပြီးတော့ n နဲ့ i နဲ့မြောက်လို့ရတဲ့ 10 ဘိုးဆိုတော့40အဲ့ဒါပြီးတော့အပေါ်ပြန်တက်တော့ i update လို့ဆိုတော့ i တစ်တိုးဆိုတော့ i တစ်တိုးတော့8အဲ့တော့ condition 6ဆိုတော့8ဒီတွဲထက်ငယ်သလားငယ်ပါတယ်မှန်တယ်မှန်တော့ body ကိုလှုပ်ဆိုတော့ item ဘိုးဒီ2ဟုတ်တယ်မလားပြီးရင်2 into 8 equal to 60 system တော့ out of print ရလာမလို့ out ကြောင်းဆင်းသွားတာဟုတ်တယ်နော်ပြီးတော့ပေါ်ပြန်တက် update လုပ်လိုက်တော့ item ဘိုးတစ်တိုး9เนาะအဲ့တော့9အဲ့တော့ condition စစ်လိုက်တော့9ဒီစနစ်ထက်ငယ်သလားငယ်ပါတယ်မှန်တယ်မှန်တော့ body ကိုလှုပ်ဆိုတော့2 into 9 equal to 80ပြီးတဲ့ခါကျတော့အပေါ်ပြန်တက်တော့ i တစ်တိုးဆိုတော့10เนาะမဆက်တော့လို့ဒီဘက်ကရေးလိုက်မယ်เนาะအဲ့တော့10ဆိုတော့ဒီမှာ condition စစ်တော့10ဒီစနစ်ထက်ငယ်သလားငယ်ပါတယ်မှန်တယ်မှန်တော့ body ကိုလှုပ်ဆိုတော့ item ဘိုး2ပြီးတော့နောက်က into လေးဆက်ပါဆိုတော့ into ယခုလက်ရှိ item ဘိုးဆိုတော့ယခုလက်ရှိ item ဘိုးက10 equal to 20အဲ့ဒါပြီးတော့အပေါ်ပြန်တက်တော့ i တစ်တိုးဆိုတော့ i က17ဖြစ်သွားပါပြီ17ဖြစ်သွားတဲ့အချိန်မှာ condition စစ်တော့17ဒီစနစ်ထက်ငယ်သလားငယ်ပါတယ်မှန်လားမှန်တယ်မှန်တော့ body ကိုလှုပ်ဆိုတော့2 into ယခုလက်ရှိ item ဘိုး11 equal to 22ပြီးတော့အပိတ်ကိုတွေးတော့ပေါ်ပြန်တက်လို့ပြောတဲ့အတွက် i ကိုတစ်တိုးတော့ဘယ်လောက်ဖြစ်သွားပြီလဲ12အဲ့တော့ဒီနေရာမှာဘယ်လောက်ရောက်လာပြီလဲ12ရောက်လာပြီအဲ့တော့12ဒီ less than or equal ဆိုတော့ less than ငယ်လဲရတယ်ညီလဲရတယ်ဆိုတော့12ဒီ12နဲ့ဘာဖြစ်သုံးမဲလဲဆိုညီရုံးမဲအဲ့တော့မှန်လားမှန်တယ်ဘာလို့ဆို less than or equal ဆိုတော့ငယ်ရင်လည်းမှန်တယ်ညီရင်လည်းမှန်တယ်အဲ့တော့12ဒီ12နဲ့ညီတယ်ဆိုတော့မှန်တယ်မှန်တော့ body ကိုလှုပ်ဆိုတော့2 into 12 equal to ဟုတ်တယ်နော်အဲ့တော့ဘာဖြစ်သွားမလဲဆိုတော့အခါကျတော့24အဲ့တော့တွင်ကွန်းပိတ်တွေ့တယ် body ပြီးသွားပြီဆိုတော့အပေါ်ပြန်တက်တော့တစ်တိုးလိုက်တော့73အဲ့တော့ဒီမှာ condition လာစစ်တော့73ဒီစနစ်ထက်ငယ်လားမငယ်ဘူး73ဒီစနစ်ထက်ညီလားမညီဘူးဆိုလူပင်တွေကထွက်ဆိုတော့ဟောဒီမှာ2တက်လီကနေစထုတ်လိုက်တာ212လီထိထုတ်သွားပါတယ်အဲ့ဒါဆိုရင် follow pin ရဲ့အလုပ်လုပ်ပုံကိုသဘောပေါက်လိမ့်မယ်နဲ့တူပါတယ်အဲ့တော့ follow me မှာဆိုလို့ရှိရင်အပိုင်း3ပိုင်းရှိပါတယ် initialization ရယ် condition ရယ် update ရယ်ပေါ့နော်အဲ့တော့အပိုင်း3ပိုင်းရှိပါတယ်အဲ့တော့ follow me နဲ့ကိုပထမဆုံးချိန်ဝင်လာရင်တော့ initialization လုပ်ပါတယ်နော်အဲ့တော့ပြီးတဲ့အခါကျတော့မှ condition စစ်ပါတယ်မှန်ရင် body ကိုလုပ်ပါတယ်အပေါ်ပြန်တက်တဲ့ update လုပ်တဲ့ condition စစ်တဲ့မှန်ရင် body ကိုလုပ်တယ်အပေါ်ပြန်တက်တဲ့ update လုပ်တဲ့ condition စစ်တဲ့မှန်ရင် body ကိုလုပ်တယ်အဲ့တော့ initialization ဒီဘယ်နှကြိမ်ပဲလုပ်လဲလို့ပြောရင်တစ်ကြိမ်ပဲလုပ်ပါတယ် update နဲ့ condition ကတော့ထပ်ခါလုပ်ပါတယ်အဲ့တော့ဒီကနေ့ while loop လေးကိုဆက်ပြောမယ် while loop ကိုမပြောခင်မှာခုနကဟာလေးကိုပြန်ပြောပြမယ်အဲ့တော့ user စီကနေကဏ္ဍတစ်လုံးတောင်းလိုက်တယ်အဲ့ကဏ္ဍရဲ့အလီကိုထုတ်ပြခြင်းတော့တလီကနေစထုတ်ပြမှာဖြစ်တဲ့အတွက်ကြောင့်မလို့ initialization မှာဆိုလို့ရှိရင်တလီကနေစမှာဆိုတဲ့အတွက် item ဘို့ဒီတစ်ကစဘယ်အထိလောက်မှာတော့စနစ်ထက်1တို့2တို့ဒီစနစ်ထက်ငယ်တယ်အဲ့တော့စနစ်ထက်ငယ်ပြီးညီတဲ့အထိတလီပြီးရင်2လီလာမယ်ဆိုတော့တစ်ချိန်ပြီးတိုင်းဘာတို့မှလဲ1တိုးမယ်ပေါ့နော်1တိုးမယ်အဲ့တော့ဒီထဲမှာက output ထုတ်ချင်တာဖြစ်တဲ့အတွက် system တော့ out တော့ဟာလာတကြောင်ပြီးဆင်းကျင်တော့ print ln ရှေ့က user ရိုက်ထည့်တဲ့ကဏ္ဍပေါ်ခြင်းတယ်ပြီးလို့ရှိရင်အမြောက်လက္ခဏာလေးပေါ်ခြင်းတော့အမြောက်လက္ခဏာလေးဆက်တယ်ပြီးလို့ရှိရင်တစ်ကနေစနစ်ထီကို i နဲ့ညွှန်းထားတော့ i လာမယ်ပြီးလို့ရှိရင် equal လေးပေါ်ခြင်းတော့ equal ကြည့်ကောင်းလို့ရှေ့မှာ space လေးတွေချတယ်ပြီးလို့ရှိရင် n နဲ့ i နဲ့မြှောက်လို့ရတဲ့အဖြေဆိုတာဒါခုနကရှင်းပြခဲ့ပြီးသွားပြီ
အဲ့တော့အခုဘာ looping ကိုဆက်သွားမလဲဆိုတော့ while looping ကိုဆက်သွားပါမယ် while looping ရဲ့ရေးပုံရေးနည်းက while looping ရဲ့နောက်ကလက်သေးခွန်းထဲမှာဘာပါလဲဆိုတော့ condition ပါပါတယ်เนาะသူ့ရဲ့အတွင်းထဲမှာက body ပါပါတယ်เนาะဒါပဲသူ့ရဲ့ while looping လေးရဲ့ရေးပုံရေးနည်းကဒါလေးပဲအဲ့တော့ဒါလေးပဲဆိုတော့ for looping နဲ့ while looping နဲ့ကိုနှိုင်းယှဉ်ကြည့်မယ် for looping နဲ့ while looping နဲ့ကိုနှိုင်းယှဉ်ကြည့်လိုက်တဲ့အချိန်မှာ for looping မှာဆိုရင် initialization ပါတယ် condition ပါတယ် update ပါတယ် body ပါတယ် while looping မှာကျတော့ဘာနဲ့ပဲပါလဲဆိုတော့ condition နဲ့ body နဲ့ပဲပါတယ်ဆိုတော့ while looping မှာဘာနဲ့ပြုတ်ကျနေခဲ့လဲဆိုတော့ initialization နဲ့ update နဲ့ပြုတ်ကျနေခဲ့တယ်အဲ့တော့ update နဲ့ပြုတ်ကျနေခဲ့တယ်ဆိုတော့အဲ့ဒီ initialization နဲ့ update နဲ့ကိုဘာသာကိုထည့်ပေးရမှာပေါ့ကိုဘာသာကိုထည့်ပေးမယ်လို့စိတ်ကူးတော့ for looping မှာဆိုရင် initialization ဒီဘယ်နှကြိမ်ပဲလုပ်တော့တစ်ကြိမ်ပဲလုပ်တယ်တစ်ကြိမ်ပဲလုပ်တာဖြစ်တဲ့အတွက် looping ထဲမှာရေးတင်သလား looping အပြင်မှာရေးတင်သလားတစ်ကြိမ်ပဲလုပ်တာဖြစ်တဲ့အတွက် looping အပြင်မှာရေးတင်တယ်အဲ့တော့ while looping မှာဆိုရင် initialization ပေါ့နော်အဲ့တော့ initialization ဒီ looping အပြင်မှာရေးမယ်ဘာလို့လဲဆိုတော့တစ်ကြိမ်ပဲလာတာမလို့အဲ့တော့ဘယ်လိုဖြစ်သွားလဲဆိုတော့ initialization လုပ်မယ်ပြီးရင် while ဆိုပြီးတော့ condition စစ်မယ်ဟောမှန်ရင် body ကိုလုပ်မယ် body ပြီးသွားပြီဆိုတာ ਨੇ ဘာကြံခဲ့လဲ update ကြံခဲ့တယ်update ကြံခဲ့တယ်ဆိုပြီးစဉ်းစားကြည့်လိုက်တော့ for looping မှာဆို update ဒီဘယ်လိုလုပ်တယ်လဲဟာလား body ပြီးပြီဆိုတာ ਨੇ အပေါ်ပြန်တဲ့ update လုပ် condition စစ်မှန်ရင် body ကိုလုပ်အပေါ်ပြန်တဲ့ update လုပ် condition စစ်မှန်ရင် body ကိုလုပ်အပေါ်ပြန်တဲ့ update လုပ် condition စစ်မှန်ရင် body ကိုလုပ်ဆိုတော့ဟော update ဒီဘယ်လိုလုပ်နေလဲထက်ခါလုပ်နေတယ်ထက်ခါလုပ်နေတာဖြစ်တဲ့အတွက်ဘယ်ထဲမှာရေးလိုက်မလဲ looping နဲ့ရေးလိုက်မယ်အဲဆို for looping နဲ့ while looping ဘာကွာလဲဘာမှမကွာပါဘူး for looping ကတော့ initialization condition update တန်းစီရေးတာပေါ့လေ while looping မှာကတော့ condition ပဲပါတာဖြစ်တဲ့အတွက် initialization နဲ့ update နဲ့ကိုဘာသာကိုရေးပေးမယ်ကိုဘာသာကိုရေးပေးမယ်လို့စိတ်ကူးလိုက်တော့ initialization ဒီ for looping မှာဘယ်နှကြိမ်ပဲလုပ်လဲဆိုတော့တစ်ကြိမ်ပဲလုပ်တယ်တစ်ကြိမ်ပဲလုပ်တာဖြစ်တဲ့အတွက် looping ရဲ့အပြင်မှာရေးပါမယ်ဟုတ်လား update ကတော့ထက်ခါလုပ်တာဖြစ်တဲ့အတွက် looping ရဲ့အတွင်းထဲမှာရေးပါမယ်အဲ့ဒီမှာ while looping ကိုသုံးရင်တော်တော်များမှားတတ်တဲ့အမှားက update ကိုမေ့ကြံခဲ့တတ်ပါတယ်အဲ့တော့ update ကိုမေ့မကြံအောင်သတိထားပြီးတော့ရေးပါကဲဟုတ်ပြီအဲ့တော့ဒီကောင်လေးကို while looping လေးနဲ့ပြန်ရေးကြည့်မယ် while looping လေးနဲ့ပြန်ရေးကြည့်မယ်ဆိုတော့လွယ်ပါတယ် while looping နဲ့ပြန်ရေးကြည့်မယ်ဆို initialization ကို looping ရဲ့အပြင်မှာရေးဆိုတော့เนาะအဲ့တော့ initialization ကို looping ရဲ့အပြင်မှာရေးဆိုတဲ့အခါကျတော့ဘယ်လိုဖြစ်သွားမှာလဲ by I equal to 1 ဟော initialization ကို looping ရဲ့အပြင်မှာရေးပြီးပြီဆိုရင် condition စစ်လို့ပြောတဲ့အတွက် condition စစ်လိုက်တော့ y I less than or equal to 12အဲ့ဒါမှန်ခဲ့တယ်ဆိုရင်အဲ့တော့ဒီမှာဘာလုပ်မလဲဆိုတဲ့အခါကျ body ကိုရေးဆိုတော့ခုနက system.out.println ဆိုတဲ့တစ်ချောင်းလုံးကြီးရေးလိုက်တစ်ချောင်းလုံးကြီးရေးလိုက်ပြီးသွားရင်ဒါ body ပြီးသွားပြီဒါ body ကတစ်ချောင်းနဲ့မလို့နှစ်ချောင်းရှိရင်နှစ်ချောင်းရေးသုံးချောင်းရှိရင်သုံးချောင်းရေး body လုပ်ပြီးသွားရင်ဘာလုပ်မှာလဲ update လုပ်မယ် update ဒီထက်ခါလုပ်တာဖြစ်တဲ့အတွက် looping ရဲ့အတွင်းထဲမှာရေးလို့ပြောတဲ့အတွက်ဒီနေရာမှာ i++ အဲ့တော့ update လုပ်ပြီးရင်ဘာလုပ်မှာလဲ condition စစ်မှာဆိုတော့တွန်ကွန်းပိတ်လိုက်တာနဲ့ तू ကဘယ်ကိုပြန်တက်တော့အပေါ်ပြန်တက်တော့ဘာစစ်တော့ condition စစ်မှန်ရင် body ကိုလုပ်ပြီးရင်ဘာလုပ်တော့ update လုပ်တွန်ကွန်းပိတ်တွေ့တာနဲ့ပေါ်ပြန်တက် condition စစ်မှန်ရင် body ကိုလုပ် update လုပ် condition စစ်မှန်ရင် body ကိုလုပ် update လုပ် condition စစ်မှန်ရင် body ကိုလုပ်ဆိုတော့သဘောတရားချင်းအတူတူပါပဲအဲ့တော့ while looping မှာဆိုရင် condition လေးပဲပါတာဖြစ်တဲ့အတွက် initialization နဲ့ update နဲ့ကိုဘာသာကိုလိုအပ်ရင်ထည့်ပေးရမယ်အဲ့တော့ initialization ဒီတစ်ချိန်ပဲလုပ်တာဖြစ်တဲ့အတွက် looping ရဲ့အပြင်မှာရေးတယ်အဲ့တော့ initialization လုပ်ပြီးတာနဲ့ဘာလုပ်တာဖြစ်သွားလဲ condition စစ်တယ်မှန်တယ်ဆိုတာနဲ့ body ကိုလုပ်ပါမယ် update ဒီထက်ခါလုပ်တာဖြစ်တဲ့အတွက် looping ထဲမှာရေးပါမယ်တွန်ကွန်းပိတ်တွေ့တာနဲ့ပေါ်ပြန်တက်တယ် condition စစ်တယ်မှန်ရင် body ကိုလုပ်တယ် update လုပ်တယ်တွန်ကွန်းပိတ်တွေ့တယ်ပေါ်ပြန်တက်တယ် condition စစ်တယ်မှန်ရင် body ကိုလုပ်တယ်အဲ့တော့ for looping နဲ့ while looping ပါကွာလဲဘာမှမကွာဘူး for looping မှာက3ခုတန်းရေးတယ် while looping မှာက condition ပဲပါတာဖြစ်တဲ့အတွက် initialization နဲ့ update နဲ့ကိုဘာသာကိုရေးပေးရမယ်အဲ့တော့ကိုဘာသာကိုရေးပေးမယ်လို့စိတ်ကူးလိုက်တော့ initialization ဒီတစ်ချိန်ပဲလုပ်တာဖြစ်တဲ့အတွက် looping အပြင်မှာရေးပေးလိုက်မယ် update ဒီထက်ခါလုပ်တာဖြစ်တဲ့အတွက် looping ရဲ့အတွင်းထဲမှာရေးပေးမယ်တစ်ချက်သတိပေးချင်တာက update ကိုမေ့ကြံခဲ့ရင်တော့သွားပါပြီဘာဖြစ်လဲဆိုတော့ဒီ looping ကတစ်သက်လုံးထွက်မှာမဟုတ်တော့ဘူးဘာလို့လဲဆိုတော့ဒီနေရာမှာဒီဟာလေးမေ့ကြံခဲ့တယ်လို့စိတ်ထဲမှာမှတ်ကြည့်အောင်ဒါလေးမေ့ကြံခဲ့တယ်လို့စိတ်ထဲမှာမှတ်ကြည့်တော့ item ဘုတ်ဒီဘလောက်တော့1ဆိုတဲ့အခါကျတော့1ဒီစနစ်ထက်ငယ်သလားငယ်တာပေါ့မှန်တယ်မှန်တော့2တလီ2လို့ထုတ်တယ်ဒါကြီးမေ့ကြံခဲ့တော့တွန်ကွန်းပိတ်တယ်ပေါ်ပြန်တက်တယ် item ဘုတ်ဒီဘလောက်ပဲတော့1ဒီစနစ်ထက်ငယ်လားငယ်တယ်မှန်တယ်အဲ့တော့2တလီ2ထုတ်ပြန်ရောတခါပေါ်ပြန်တက်ဘလောက်ပဲတော့ update မပါတော့ item ဘုတ်ဒီ1ပဲ1ဒီစနစ်ထက်ငယ်သလားငယ်တယ်ထုတ်ဆိုအဲ့လိုပဲတသက်လုံးမထွက်တော့ဘူးเนาะအဲ့တော့ infinite loop လို့ခေါ်တာပေါ့ infinite loop ဖြစ်သွားတယ်အဲ့ဒါဘာမေ့ကြံခဲ့လဲဆိုတော့ update မေ့ကြံခဲ့လို့ဒါကြောင့်မလို့ while looping မှာဆိုရင်update မေ့ကြံခဲ့တဲ့ကိစ္စပေါ့နော် update မေ့ကြံခဲ့တဲ့ကိစ္စကခဏဖြစ်ပါတယ်ဒါကြောင့်မလို့update လေးကို while looping မှာဆိုရင်သတိထားပြီးတော့ရေးစိတ်ချင်တယ်ပေါ့နော်
ကဲဟုတ်ပြီအဲ့တော့နောက်ထပ် looping တစ်ခုကတော့ဘာ looping လဲဆိုတော့ do while looping မှာအဲ့တော့ do while looping ကတော့ do ပေါ့နော် do ပြီးတာနဲ့အတွင်းထဲကဘာလာလဲဆိုတော့သူ့ရဲ့ body လာမယ်ပြီးလို့ရှိရင်ဒီအောက်ကြတော့မှဘာလာမလဲဆိုတော့ while ပေါ့နော် while ရဲ့နောက်မှာဘာလိုက်လဲဆိုတော့ condition လိုက်တယ်နော် condition လိုက်တယ်ဒါမှမဟုတ်ဒီမှာတစ်ခုထူးခြားတာတစ်ခုကအဲ့ဒီ condition လေးရဲ့နောက်က level 1ပိတ်ရဲ့နောက်မှာ semicolon လေးပိတ်ပေးရပါတယ်နော် semicolon လေးပိတ်ပေးရတယ်အဲ့တော့ဒီ do while နဲ့ while နဲ့ဘာကွာလဲတူတူပဲ while မှာဆိုရင် condition ပဲပါတယ် do while မှာလည်းဘာပဲပါတော့ condition ပဲပါတယ်အဲ့ဒါဆိုဘာနဲ့ပြုတ်ကြကြနေခဲ့လဲ initialization နဲ့ update နဲ့ပြုတ်ကြကြနေခဲ့တယ်အဲ့တော့ initialization နဲ့ update နဲ့ကိုယ့်ဘာသာကိုရေးပေးမယ်ဆိုတော့ initialization ဒီတစ်ချိန်ပဲလုပ်ချင်တာဖြစ်တဲ့အတွက် looping ရဲ့အပြင်မှာရေး update ဒီထက်ခါလုပ်ချင်တာဖြစ်တဲ့အတွက် looping ရဲ့အတွင်းထဲမှာရေးကဲဟုတ်ပြီအဲ့ဒါဆိုရင်ဒီကောင်လေးကို do while လေးနဲ့ရေးမယ်အဲ့တော့ do while လေးနဲ့ရေးမယ်ဆိုတော့ initialization ကို looping အပြင်မှာရေးဆိုတော့ by I equal to 1ဒီလိုဖြစ်သွားမှာပေါ့လေပြီးတော့မှဘာလာမလဲ do ဆိုပြီးတော့အတွင်းထဲလုံးစရာရှိတာရေးဆိုတော့ system.out.println ဆိုပြီးတော့ခုနကတော့ထုတ်ပြတဲ့စာကြောင်းကြီးကိုရေးလိုက်ပါပြီးလို့ရှိရင် update ကိုရေးမယ်ဆိုတော့ဟုတ်လားထက်ခါလောက်တာဖြစ်တဲ့အတွက် looping ထဲမှာရေးဆိုတော့ရေးလိုက်ပြီးတော့မှဘာလာမလဲဆိုတော့ while ဆိုပြီး condition စစ်တော့ဘာစစ်မှာလဲ I the less than equal တွဲပေါ့နော်ဒီလိုလေးစစ်လိုက်တယ်ကဲဟုတ်ပြီဒါပါပဲအဲ့တော့ for looping while looping ဘာကွာလဲဘာမှမကွာဘူးဟုတ်လား for looping က3ခုတန်းနဲ့ရေးတယ် while looping နဲ့ do while looping မှာကကျတော့ condition ပဲပါတာဖြစ်တဲ့အတွက် initialization နဲ့ update နဲ့ကိုဘာသာကိုရေးပေးရတယ်ကိုဘာသာကိုရေးပေးတဲ့အချိန်မှာ initialization ဒီတစ်ချိန်ပဲလောက်တာဖြစ်တဲ့အတွက် looping ပြင်မှာရေးတယ်ဟုတ်လား update ဒီ looping ရဲ့အတွင်းထဲမှာရေးပေးတယ်ထက်ကလောက်တာဖြစ်တဲ့အတွက်ဟာအဲ့ဒါဆိုဒီ3ခုဘာကွာခြားတယ်လဲကွာခြားချက်တော့ရှိရမယ်ကဲဟုတ်ပြီအဲ့တော့ကွာခြားချက်လေးကိုပြောပြပါမယ်အဲ့တော့ဒီနေရာမှာမှားပြီးတော့မှဆိုကြပါစို့မှားပြီးတော့မှဒီမှာဘာလို့ပြင်လိုက်လဲဆိုတော့73လို့ပြင်လိုက်တယ်73လို့ပြင်လိုက်တော့ for looping နဲ့ကိုပထမဆုံးချိန်ဝင်လာရင် initialization လုပ်ဆိုတော့ item ဘုတ်ဒီ73ပြီးတာနဲ့ condition 6ဆိုတော့73ဒီ7ထက်ငယ်လားမငယ်ပါဘူးညီလားမညီဘူးအဲ့တော့ငယ်လည်းမငယ်ဘူးညီလည်းမညီဘူးဆိုတော့ looping ကနေထွက်ဆိုတော့ heady for looping မှာဆိုလို့ရှိရင်တကြောင်မှာ output ထွက်လာမှာမဟုတ်ပါဘူးအဲ့တော့ဒီ while looping မှာလည်းသွားပြီးဒီနေရာကို73လို့ပြင်ကြည့်လိုက်မယ်အဲ့တော့ item ဘုတ်ဒီ73ပြီးတာနဲ့ while နဲ့ကိုရောက်တော့73ဒီ7ထက်ငယ်လားမငယ်ပါဘူးညီလားမညီဘူးဆိုတော့ looping ကနေထွက်ဆိုတော့အဲ့တော့ဒီဥစ္စာကလည်း output တကြောင်မှာထွက်လာမှာမဟုတ်ပါဘူးအဲ့ဒါဆို do while looping ကိုသွားကြည့်မယ် do while looping ကိုသွားကြည့်တော့ do while looping မှာဒီနေရာမှာ73လို့ပြင်လိုက်တယ်ဆိုရင် do ဆိုတာနဲ့တန်းဝင်ချသွားတော့23လီ26လို့တန်းထွက်လာမှာပြီးတော့မှ item ဘို့တစ်တိုးလိုက်တော့ဘယ်လောက်ဖြစ်သွားမလဲ14ပြီးတော့မှ14ဒီ7ထက်ငယ်လားမငယ်ဘူးညီလားမညီဘူး looping ကထွက်ဆိုလို့လောက်သွားတာအဲ့တော့ do while ရဲ့လှုပ်ပုံကじゃ do ဆိုတာနဲ့တန်းဝင်သွားတာဖြစ်တဲ့အတွက်တစ်ချိန်တော့လှုပ်ချသွားတာပြီးတော့မှ while ရောက်တော့မှ condition စစ်လိုက်တော့မှားတယ်ဆိုရင်မလုပ်ဘူးမှန်တယ်ဆိုရင်ဆက်လုပ်မယ်အဲ့တော့ looping တွေကိုမျိုးစားခွဲမယ်ဆိုရင်တော့နှစ်အုပ်စုခွဲလို့ရတယ်ဘာနဲ့ကတအုပ်စုလဲဆိုရင် for နဲ့ while နဲ့ကတအုပ်စုသူတို့နှစ်ခုကကြတော့မှန်ရင်လုပ်မယ်မှားရင်မလုပ်ဘူးဆိုတဲ့အဓိပ္ပာယ်ပါ do while ကကြတော့တအုပ်စုသူက do ဆိုတာနဲ့ဝင်ချသွားတဲ့အတွက်အနည်းဆုံးမှန်မှန်မှအနည်းဆုံးတစ်ချိန်တော့လုပ်မယ်အဲ့တော့မှန်မှန်မှအနည်းဆုံးတစ်ချိန်လုပ်မှသိကြတယ်ဆိုရင် do while ကိုသုံးမှန်ရင်လုပ်မယ်မှားရင်မလုပ်ဘူးဆိုရင် for သုံးဖို့ while ကိုဘာသာကိုကြိုက်တာကိုသုံးเนาะအဲ့တော့ looping ရေးနည်းတွေရှိပါတယ်9နည်းလောက်ရှိပါတယ်Java မှာဆိုလို့ရှိရင်အဲ့တော့အဲ့ထက်ကနေပြီးတော့အခုပြောသွားတာ3နည်းပါเนาะ3နည်းထဲမှာအဲ့ဒီ3နည်းကိုနှစ်အုပ်စုခွဲမယ်ဆိုရင်တော့ for looping နဲ့ while looping နဲ့တအုပ်စု do while ကတအုပ်စု for looping နဲ့ while looping ဒီမှန်ရင်လုပ်မယ်မှားရင်မလုပ်ဘူး do while ကတော့မှန်အနည်းဆုံးတစ်ချိန်လုပ်တယ်အဲ့တော့အနည်းဆုံးတစ်ချိန်လုပ်မှသိကြတယ်ဆိုမှ do while ကိုသုံးမှာမဟုတ်ရင် do while ကိုမသုံးပါနဲ့အနေများပါတယ်เนาะအဲ့တော့ for looping မှာဆိုလို့ရှိရင်3ခုစလုံးတန်းစီပြီးရေးတယ် while နဲ့ do while မှာဆိုလို့ရှိရင် condition ပဲပါတာဖြစ်တဲ့အတွက် initialization နဲ့ update နဲ့ကိုဘာသာကိုရေးပေးရတယ်အဲ့တော့ကိုဘာသာကိုရေးပေးတယ်ဆိုတော့ initialization ဒီတစ်ချိန်ပဲလောက်တာဖြစ်တဲ့အတွက် looping ပြင်မှာရေးမယ် update ဒီထက်ကလောက်တာဖြစ်တဲ့အတွက် looping နဲ့ကိုရေးမယ်အဲ့ဒါဆိုရင်ဒီ looping တွေကိုသဘောပေါက်လောက်မယ်နဲ့တူပါတယ်အဲ့ဒါဆို exercise လေးတွေလုပ်ကြည့်အောင်ကဲဟုတ်ပြီအဲ့တော့အရင် lecture မှာတော့ကဒီ exercise number 5 ထိပြီးခဲ့ပြီးသွားပြီ5ထိပြီးခဲ့ပြီဆိုတော့ number 6က write a program that accepts a number from user စီကနေခဏတစ်လုံးကိုလက်ခံပြီးတော့မှ display the multiplication table for given number ပေးလိုက်တဲ့ခဏအတွက်အလီစရာလေးထုတ်ပေးပါဆိုတော့ဒါခုနကရှင်းပြခဲ့ပြီးသွားပြီအဲ့တော့ခုနရှင်းပြခဲ့တဲ့ဥစ္စာကို for looping ရဲ့ while looping ရဲ့เนาะ for looping ရဲ့ while looping ရဲ့ do while looping ရဲ့3ခုသုံးပြီးတော့3မျိုးရေးပါမယ်เนาะအဲ့ဒါမှနားလည်သွားမယ်သဘောတရားကိုအဲ့တော့ question number 6ကရှင်းခဲ့ပြီးသွားပါပြီQuestion number 7 ကကျတော့ write program နဲ့ program တစ်ပုဒ်ကိုရေးပါ that is a number from user စီကနေကဏ္ဍတစ်လုံးတောင်းပြီးတော့မှ factorial for of the given number ပေးထားတဲ့ number အတွက် factorial ကိုတွက်ပေးပါတဲ့เนาะအဲ့တော့ factorial ဆိုတာက5 factorial ဆိုတော့5 4 3 2 1ဒီလိုမြောက်တာ2 factorial ဆို2ရဲ့1ရဲ့မြောက်တာပေါ့လေအဲ့တော့ဥမာဒီမှာဆိုရင်5 factorial ဆိုရင်5ကနေပြီးတော့5 4 3 2 1ဒီလိုမြောက်တာအဲ့တော့5ရဲ့4ရဲ့မြောက်ဆိုတော့20နဲ့3နဲ့မြောက်60ရဲ့2ရဲ့မြောက်120 120ရဲ့1ရဲ့မြောက်
120အဲ့တော့ထုတ်ပြချင်တာက5 factorial equal 5 4 3 2 1 equal 120ဒီလိုထုတ်ပြချင်တာတကယ်လို့ user ကရိုက်ထည့်ခဲ့တဲ့ကဏ္ဍက4ဆိုလို့ရှိရင်4 factorial equal 4 factorial ဆိုရင်ဘာလဲဆိုတော့4ရယ်3ရယ်2ရယ်1ရယ်ဟုတ်လားအဲ့တော့မြောက်လိုက်တော့4 3 4 7 7 2 24ဒီလိုထုတ်ပြချင်တာအဲ့တော့ user က5လို့ရိုက်ထည့်ခဲ့ရင်5 factorial equal ဆိုတာဒီတစ်ခါပဲပေါ်ချင်တာဟုတ်တယ်နော်တစ်ခါပဲပေါ်ချင်တာတစ်ခါပဲပေါ်ချင်တယ်ဆိုတော့ looping ပြင်ပဲရေးပေါ့နော်အဲ့တော့ဒီမှာ equal 120ဆိုတဲ့အဖြေကလည်းတစ်ခါပဲထုတ်ပြချင်တာဖြစ်တဲ့အတွက်ရှင်းရှင်းလေးပဲ looping ရဲ့အပြင်မှာရေးပေါ့နော်အဲ့တော့အထဲထဲမှာရှိတဲ့5 factorial ဆိုရင်5 4 3 2 1မြောက်တယ်တိလျှော့တယ်မြောက်တယ်4 factorial ဆိုရင်4 3 2 1ဟော3 factorial ဆိုလို့ရှိရင်3 factorial ဆိုရင်ဘာလုပ်မလဲဆိုတော့3 2 1ဒီလိုမျိုးမြောက်မှာအဲ့တော့မြောက်တယ်ထုတ်တယ်မြောက်တယ်အဲ့တော့ n factorial ဆို n ငါစာတစ်ချိန်ပြီးတိုင်းတိလျှော့တိရောက်တဲ့အထိပေါ့နော်အဲ့ဒါဆိုအဲ့ဒီပုံစံလေးရလိမ့်မယ်နဲ့တူပါတယ်ကဲနောက်တစ်ပုဒ်ကတော့ GCD ပေါ့ GCD ရဲ့အဓိပ္ပာယ်ကကျတော့ဘာကိုပြောလဲဆိုတော့ GCD ရဲ့အဓိပ္ပာယ်က greatest common divisor အကြီးဆုံးပုံစံခွဲကိန်းပေါ့နော်အဲ့တော့ of two numbers ဆိုတော့ user ကြီးကနေဘာလုပ်ရမလဲဆိုတော့ user ကြီးကနေကဏ္ဍနှလုံးတောင်းရပါမယ်အဲ့ဒီကဏ္ဍနှလုံးတွေကမှအကြီးဆုံးပုံစံခွဲကိန်းကဲဟုတ်ပြီအဲ့တော့အကြီးဆုံးပုံစံခွဲကိန်းကိုရှာပေးပါလို့ပြောတယ်အဲ့တော့ user ကြီးကနေကဏ္ဍနှလုံးတောင်းမယ်အဲ့ဒီနှလုံးတောင်းပြီးအဲ့ဒီနှလုံးထဲမှာအကြီးဆုံးပုံစံခွဲကိန်းကိုရှာပေးပါလို့ပြောတော့ဥမာအနေနဲ့ဆိုလို့ရှိရင်တော့ user ရိုက်ထည့်လိုက်တာကဆိုကြပါစို့15ရယ်6ရယ်ရိုက်ထည့်လိုက်တယ်အဲ့တော့15ဆိုဘယ်ကောင်နေနဲ့စပြတ်တယ်လဲเนาะစပြတ်တဲ့ကောင်နေပေါ့အဲ့တော့စပြတ်တဲ့ကောင်နေဆိုတော့သူ့ကိုဘာနဲ့ပြတ်လဲဆိုတော့1နဲ့ပြတ်တယ်2နဲ့ပြတ်လားမပြတ်ဘူး3နဲ့ပြတ်လားပြတ်တယ်4မပြတ်ဘူး5နဲ့ပြတ်လားပြတ်တယ်6နဲ့ပြတ်လားမပြတ်ဘူး9နဲ့ပြတ်လားမပြတ်ဘူး8နဲ့မပြတ်ဘူး9နဲ့မပြတ်ဘူး10နဲ့မပြတ်ဘူး17နဲ့မပြတ်ဘူး12နဲ့15အောင်မပြတ်ဘူး13နဲ့15အောင်မပြတ်ဘူး14နဲ့15အောင်မပြတ်ဘူး15နဲ့15ကိုပြတ်တယ်အဲ့တော့သူ့ကိုစားပြတ်တဲ့ကောင်တွေဆိုတော့ဒါတွေအဲ့တော့ခဏတစ်လုံးဝင်လာတာနဲ့သူ့ကိုဘယ်ကစားကြည့်မလဲတင်းနဲ့စားကြည့်မလဲပြက်လားပြက်တယ်ဆိုတာအကျွန်း0နဲ့ညီတာ2နဲ့ပြက်လားမပြက်ဘူးဘာလို့ဆို15ကို2နဲ့စားအကျွန်းက2 9 4 14ဆိုတော့1ရနေတော့မပြက်ဘူးအဲ့တော့ပြက်တဲ့ခဏတွေကိုရှာလိုက်အဲ့ဒါတွေကိုဟိုပေါ့ခေါ် factor လို့ခေါ်တာပေါ့စားပြက်တဲ့ခဏလေးတွေအဲ့တော့ဒီကောင်လေးတွေနဲ့စားပြက်တယ်ဟုတ်ပြီ6ဆိုဘယ်ကောင်နဲ့စားပြက်တော့6ဆိုလို့ရှင်းရှင်းလေးပဲ6ကို1ကနေပြီး6ထိစားကြည့်မှာပေါ့နော်အဲ့တော့1နဲ့ပြက်လားပြက်ပါတယ်2နဲ့ပြက်လားပြက်ပါတယ်3နဲ့ပြက်လားပြက်ပါတယ်4နဲ့ပြက်လားမပြက်ဘူး5နဲ့ပြက်လားမပြက်ဘူး6နဲ့ပြက်လားပြက်တယ်အဲ့တော့သူတို့နှစ်ခုထဲမှာကြည့်လိုက်လို့ရှိရင်တူနေတဲ့ကောင်ကိုလိုက်ရှာကြည့်လိုက်တော့1ချင်းတူတယ်နောက်တစ်ခုကကျ3ချင်းတူတယ်အဲ့ဒီလိုမျိုးဟာမျိုးကို common ဆိုတာဘုံ divisor ဆိုတာစာခွဲကိန်းအဲ့တော့ဘုံတူနေတဲ့စာခွဲကိန်းက1ရဲ့3ရဲ့ရှိတယ်အဲ့ဒါဟိုမှာကိုလိုချင်တဲ့ဥစ္စာက GCD လို့ပြောတဲ့အတွက် greatest common divisor လို့ပြောတဲ့အတွက်အကြီးဆုံးပုံစာခွဲကိန်းဆိုတော့1နဲ့3နဲ့ရဲ့အကြီးဆုံးပုံစာခွဲကိန်းဆိုလို့ရှိရင်3ပေါ့အဲ့တော့15နဲ့6နဲ့ရဲ့အကြီးဆုံးပုံစာခွဲကိန်းကိုပြောပါဆိုလို့ရှိရင်3အဲ့တော့စဉ်းစားကြည့်လိုက်မယ်ဆိုလို့ရှိရင်နှစ်ခုစလုံးကိုစားပြတ်တဲ့ကောင်ဒီဒါ GCD ပဲလေအဲ့တော့နှစ်ခုစလုံးကိုစားပြတ်တဲ့ကောင်ဆိုတော့15ကိုလည်းစားပြတ်ရမယ်6ကိုလည်းစားပြတ်ရမယ်ဆိုတော့15နဲ့6နဲ့ဘယ်သူကကြီးတုံး15ကကြီးတယ်အဲ့ဒီကြီးတဲ့ကဏ္ဍဒီ6ကိုသွားစားကြည့်ပြတ်ဖို့ရာခိုင်နှုန်းရှိကိုမရှိဘူးဟုတ်တယ်မလားငယ်တဲ့ကဏ္ဍကိုကြီးတဲ့ကောင်နဲ့စားပြတ်เสียမရှိဘူးဒါပေမဲ့ကြီးတဲ့ကဏ္ဍကိုငယ်တာနဲ့စားရင်တော့ပြတ်နိုင်တယ်အဲ့တော့ပြောချင်တာက15ဒီ15နဲ့6နဲ့ဘယ်သူကကြီးတုံး15ကကြီးတယ်အဲ့ဒီကြီးတဲ့ကောင်ဒီဘယ်လို့မှ GCD မဖြစ်နိုင်ဘူးနော်ငယ်တဲ့6ဒီ GCD ဖြစ်နိုင်တယ်ဒါကြောင့်မလို့ဟဲ့ဒီနှစ်ခုတွေကနေငယ်တဲ့ကောင်ကိုရှာလိုက်ပါငယ်တဲ့ကောင်ကိုရှာလိုက်တော့6ဒီငယ်ပါတယ်အဲ့တော့6ဒီငယ်တယ်ဆိုလို့ရှိရင်ဘယ်ကနေဘယ်ဒီစားကြည့်မလဲ1ကနေ6ဒီစားကြည့်မယ်အဲ့တော့1နဲ့နှစ်ခုစလုံးအဲ့တော့ GCD တဲကိုအဲ့တော့တေချာဘောက်က1နဲ့ရတော့ပြတ်တာဖြစ်တဲ့အတွက်1ထည့်ထားပြီးလို့ရှိရင်2နဲ့စားနှစ်ခုစလုံးပြတ်လားမပြတ်ဘူး3နဲ့စားမပြတ်ဘူး4နဲ့စားနှစ်ခုစလုံးပြတ်လားsorry ပြန်ပြောမယ်နော်1နဲ့စားနှစ်ခုစလုံးပြတ်လားပြတ်တယ်2နဲ့စားဘယ်ပြီးသွားမှာတော့6ထိအဲ့တော့2နဲ့စားနှစ်ခုစလုံးပြတ်လားမပြတ်ဘူး3နဲ့စားနှစ်ခုစလုံးပြတ်လားပြတ်တယ် GC လေးကိုပြောင်းထည့်4နဲ့စားနှစ်ခုစလုံးမပြတ်ဘူး5နဲ့စားနှစ်ခုစလုံးမပြတ်ဘူး6နဲ့စား6ကိုပဲပြတ်တယ်15ကိုမပြတ်ဘူးနှစ်ခုစလုံးမပြတ်ဘူးအဲ့တော့နှစ်ခုပြီးလဲပြီးသွားရောလူပင်လဲပတ်ပြီးသွားရော GCD 3ဆိုပြီးတော့ထွက်သွားပါလိမ့်မယ်အဲ့တော့ဝင်လာတဲ့ခဏနဲ့ကငယ်တဲ့ကောင်ရှာပါတိကနေပြီးအဲ့ဒီငယ်တဲ့ကောင်ထိစားကြည့်ပါနှစ်ခုစလုံးစားပြတ်တဲ့ကောင်ဒီ GCD ပါပဲเนาะအဲ့ဒါဆိုလို့ရှိရင်ကျေးဇူးတင်ပါတယ်နောက်သင်ခန်းစာမှာပဲတွေ့ကြပါမယ် exercise လေးတွေကိုလုံးလိုက်မယ်လို့မျှော်လင့်ပါတယ်เนาะများများလုံးမှများများရေးနိုင်မှာပါဟုတ်ပါပြီကျေးဇူးတင်ပါတယ်